မင်္ဂလာပါရှင်မနေ့ကခေတ်တွေကနေနောက်ဆုံးရရှိထားတဲ့သတင်းအစ်များကိုတင်ဆက်ပေးပါရောင်းမယ်မြမနိုင်ငံမတိုးတက်တာပြည်ရင်းလက်နက်ကင်ပရိပက္ခတွေရှိနေလို့ဟုဘုจุဇော်မင်းထုံပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ဘုจุဇော်မင်းထုံကတမတော်အအနေနဲ့မြမနိုင်ငံလွတ်လပ်ရေးရခဲ့တာ86နှစ်ရှိပြီမြမနိုင်ငံမတိုးတက်တာတွေဟာပြည်ရင်းလက်နက်ကင်ပရိပက္ခတွေကြောင့်ဆိုတာသိတာတဲ့ဒါကြောင့်လက်နက်ကင်ပရိပက္ခတွေကိုအမြန်ဆုံးချုပ်ငိမ့်နိုင်ရေးကိုဖြစ်နိုင်တဲ့ဤလန်းပေါင်းဆောင်ရွက်လျက်ရှိပါတယ်လို့ပြောပါရယ် ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ချင်းလောဝစကံကစစ်ကောင်းစီတပ်သား30ဦးကိုဖမ်းထားကြောင်းကာကွယ်ရေးတပ်ဖွဲ့ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်ပလောဝမြို့နယ်မှာဇန်နဝါရီ3ရက်နေ့ကစစ်ကောင်းစီတပ်ရဲ့ချင်းလောဝစကံကုံတိတ်ပိုက်ခရရပြီးနောက်စကံစုံခွာထွက်ပြေးတဲ့စစ်ကောင်းစီတပ်သား30ဦးဖမ်းမိထားတယ်လို့မရနယ်မြေကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကပြောကြားပါဗျ။ ဆစ်ကောင်စီတက်သားတွေကိုဇန်နဝါရီလ6ရက်နေ့ကအိန္ဒိယမြန်မာနယ်စပ်မီဆိုရန်ပြည်နယ်အနီးမြန်မာဘက်ခြမ်းမှာဖန်းစီးနိုင်ခဲ့တာလို့ဆိုပါရယ်။ချင်းလောဝစကန်းကိုတိုက်တဲ့အချိန်မှာနှစ်ဦးဖန်းစီးထားတဲ့ထွက်ပြေးသွားတဲ့ဆစ်ကောင်စီတက်သားတွေအိန္ဒိယဘက်ထွက်ပြေးမယ်ဆိုတာပြီးတော့ကျွန်တော်တို့လိုက်ပြီးတော့ပိတ်ဆို့ဖန်းစီးခဲ့တာပါဖမ်းမိထားတာဆယ်ယောက်တော့ရှိပါရယ်ဟုပြောကြားပါရယ်။နောက်ထပ်စကန်းစုံခွာထွက်ပြေးတဲ့ဆစ်ကောင်စီတက်သားတရာကျော်ဟာအိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်ဘက်အချမ်းကိုတိမ့်ဆောင်သွားတယ်လို့သူကပြောပါရယ်။ ဖန်စီထားတဲ့စစ်ကောင်စီတပ်သားတွေကိုဘယ်လိုအရေးယူမလဲဆိုတာကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိပါဘူးစစ်ကောင်စီရဲ့ချင်းလဝစကန်ကုံကိုရခိုင်တပ်တော်အေအေနဲ့မာရနယ်မြေကွယ်ဧည့်တပ်ဖွဲ့မာရလန်ဒက်ဖန်ဖို့မတီအတ်တို့ပူးပေါင်းပြီးတင်းယူခဲ့တာပါစစ်ကောင်စီဘက်ကတော့ဒါနဲ့ပတ်သက်လို့တစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူးစစ်ကောင်စီရဲ့ချင်းပြည်နယ်ပြောခွင့်ရသူပြည်နယ်အတွင်းရေးမှူးဦးအောင်ချိုကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံပြေချတာမရှိပါဘူး နောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့10မိနစ်ခွန်စစ်စင်ရေးမှာပါဝင်တဲ့အေအီဟာစစ်ကောင်စီတပ်တွေနဲ့2023ခုနှစ်နဝေမာလာ73ရက်ကာဆလိုရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောင်ဝဒေသတွေမှာတိုက်ပွဲတွေဖြစ်ပွားနေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ခင်ဦးမှစစ်ကြောင်းထိုးလို့ဒေသငယ်2500နီဘာထွက်ပြေးရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ စကိုင်းတိုင်းခင်ဦးမြို့နယ်မှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတဲ့အတွက်ဇန်နဝါရီ9ရက်နေ့မနက်ပိုင်းမှာ50,000နီပါထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါရယ်ဇန်နဝါရီ3ရက်နေ့မနက်ပိုင်းကစပြီးဇန်နဝါရီ9ရက်နေ့အထိစစ်ကောင်စီတပ်ကခင်ဦးမြို့နယ်ကရွာတွေကိုစစ်ကြောင်းထိုးနေတာပါဇန်နဝါရီ9ရက်နေ့မနက်ပိုင်းမှာတော့တန်းပေါ်ရွာကိုဝင်ရောက်နေတာကြောင့်တန်းပေါ်ရွာနဲ့အနီးအနားချောင်းစုံရွာကပြည်သူ1,500နီပါထွက်ပြေးနေကြရတယ်လို့ဒေသခံတွေကပြောပါရယ်လုံခြုံရေးအခြေအနေမပြေမဖောလို့တဲ့ခင်ဦးဒေသခံတအူးကတော့ တောင်တူတွေစပားရိတ်သိမ့်ပြီးချင်းဖြစ်တာကြောင့်စိတ်ကောင်းစီတက်သားတွေကစပားတွေကိုဖြက်စီးမဆိုးရင်နေရတယ်လို့ RFA ကိုပြောပါရယ်အခုတောင်တူတွေဆိုးရင်နေတာကလေယာရီပြီးသွားတော့စပားတွေလာယူမှကြောက်နေတာအခုလဲပုပ်တွေနဲ့ထည့်ထားကြတာရောင်းရမှာပေါ့မထားရဲကြဘူးလူတွေကဘာဖြစ်လို့လဲဆိုတော့ယူသွားမှလေးဆိုးရင်ကြတယ်စားဖို့ကတော့90ဝင်းပုပ် တရားဝင်ပုတ်တည်နေထားကြတယ်ရောင်းကြတာတော့တလင်းပြီးချင်းတန်းခေါင်ရောင်းလိုက်တာပဲပွဲစားကိုခင်ဦးမြနယ်လေးကို၂၀၂၃ခုနှစ်နိုဝင်ဘာကလေးကစစ်ကောင်စီတပ်ဘက်ကစစ်ကြောင်မထိုးတော့တာပါလက်ရှိ၂၀၂၄ခုနှစ်ဇန်နဝါရီလပထမပတ်ထဲမှာပဲခင်ဦးမြနယ်လေးကိုတကြောပြန်စစ်ကြောင်ထိုးလာတာလို့သိရပါဗျာ ဒီအခြေအနေတွေနဲ့ပတ်သက်လို့စစ်ကောင်စီရဲ့စကိုင်းတိုင်းပြောရေးဆိုခွင့်ရှိသူဦးဆိုင်နိုင်နိုင်ကျော်ကိုမေးမြန်းခဲ့ပေမဲ့လဲဖုန်းလက်ခံပြေဆိုတာမရှိပါဘူး။ကုလသမဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရုံးရဲ့2023ခုနှစ်ဒီဇင်ဘာလ15ရက်ထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံရဲ့ဒုံပုံနှစ်ပုံဟာတိုက်ပွဲဖြစ်နေပြီးအိုးအိမ်ဆုံးခွာထွက်ပြေးရသူနေ့ထက်တမှ6သန်းကျော်လာပြီလို့ဖော်ပြထားကြောင်းသိရှိရပါတယ်။ ဆလတ်တင်ဆက်ပေးမိတဲ့တဲ့င်းကြောင်းကတော့ကြောင်မဲရှိစစ်ကောင်စီတက်ရင်တက်ဖွဲ့များမှတက်မိသားစုဝင်များအရေးတကြီးထွက်ပြေးဆိုတဲ့တဲ့င်းဖြစ်ပါရယ်ကြောင်မဲမျိုးအတွင်တို့မဟာမိတ်တက်ဖွဲ့များရောက်လာမိဟုတဲ့င်းများထပ်ပေါ်နေတဲ့အတွက်မျိုးအတွင်မှစစ်ကောင်စီတက်ရင်တက်မများမှတက်မိသားစုဝင်များအရေးတကြီးထွက်ပြေးသွားကြကြောင်းသိရပါရယ် အမတ်တေဆစ်စင်ရေးကိုကယ်မှုဌာနချုပ်အစကခတဲ့ချင်းမြန်တရင်ခမရ900တိခမရ900နေအမြောက်တဲ့အမတ်တ350တိတို့မှတက်မိသားစုဝင်များဟာယနေ့ဇန်နဝါရီ9ရက်နေ့မနက်အစောပိုင်းအချိန်မှာရေကြီးပေါ်ပြောင်းရွှေနေကြကြောင်းတက်တွင်းတနေရင်မြထံကသိရပါတယ်ညာကလေးကရွှေနေကြတာဒီမနက်မှပို့ပြီးတော့လှုပ်လှုပ်ခက်ခက်ဖြစ်နေတာအပြန်ပြောင်းပြေးနေကြတာဒီမှာကြောင်မဲကတက်ဖွဲ့ဝင်ဖြဲစည်းပုံပြက်ပြီး ပြန်ကျင်းနေတော့တိုက်ပွဲဖြစ်ရင်မိသားစုတွေကခံရမှာဆိုပြီးအရေးပေါ်ပြေးကုန်ကြပြီးဟုတ်တက်တွင်တင်ရင်မြက်ကဆိုပါတယ်အစိုးမကြောင့်မဲမျိုးရင်းရှိစစ်ကောင်းစီရဲ့အစကားခတဲ့ခြောင်မဲလဲအောင်ခင်အခြားတက်ရများတယ်လေတီဝေါမျိုးမှာ ထိုင်ထားရပြီးဆာရွက်ပေါ်မှာတက်ရင်အေးအတွက်အများနိုင်ချင်းဖြစ်၍ဖွဲ့စည်းပုံပြနေကြောင်းသိရပါသည်ထို့ပြင်ရှည်ရန်စခံများမှာလည်းတက်ရင်ရဖျန့်ထားရတဲ့အတွက်ကြောင်မဲမျိုးကိုမဟာမိတ်တက်ဖွဲ့များရောက်လာပြီးစစ်နေမည်ဖြစ်လာမည်ဆိုသည့်သတင်းများကြောင့်တက်မိသားစုဝင်များပြောင်းရွှေ့နေကြခြင်းဖြစ်ကြောင်းသတင်းရင်းမြစ်ကပြောပါရယ် ဒီကရတဲ့ဒီဇင်ဘာ31ရက်နေ့ကကြောင်းမဲမျိုးနဲ့ရှိမိုင်းငောမျိုးကိုညီနောင်မဟာမိတ်တပ်များကတင်ပိုက်ခဲ့ပြီးကြောင်းမဲမျိုးနဲ့အတွင်မြို့နယ်ကွဲ၃ခုရှိရာမိုင်းလုံနဲ့မိုင်းငောမျိုးအသိန်းခံရပြီးနောက်ဓမြို့နယ်လုံးတင်ပိုက်ထိန်ချုပ်နိုင်ရတဲ့အတွက်ကြောင်းမဲမျိုးသာကျန်ရှိချောင်သိရပါသည် MDA, TNN, AA နေအောင်မဟာမိတ်၃ဘက်ကကြောင်မဲမျိုးနီးရှိအနက်မတူနမ်ဆန်မျိုးကိုတင်းယူထားပြီးနောင်ချုံမျိုးရှိတက်စကန်မျိုးကိုယခုရက်ပိုင်းအတွင်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အတွေ့ကြောင်မဲရှိစစ်တပ်အတိုင်းဝိုင်းကမြို့တွင်းကိုမဟာမိတ်တပ်များဝန်းရောင်လာမိကိုအထူးဆိုးရိမ်လျက်ရှိတယ်လို့သိရပါတယ် သို့ပြင်30မိနစ်ခွန်ဆစ်စင်ရေးစတင်ဖို့ဆောင်ကလေးကကြောင်မဲမျိုးမှရှိတဲ့စကောင်စီလက်အောက်ကတရားယုံထွေအုံယုံရဲစခန်းမိသက်ယုံများနဲ့အခြားဌာနဆိုင်ရာယုံများမှနန်းစီရီယံဝန်ထမ်းများ၎င်းတို့ယုံများကိုစီမဲများတောက်ကပုံချောင်ထွက်ပြေးကြကြတယ်လို့သိရပါတယ်